နာပေါ့နော်ဟိုပုံမှန်ကျွန်တော်တို့စားသုံးနေကြအလူကျော်ရင်းနဲ့မတူပေါ့နော်ပုံမှန်ငယုတ်စီနဲ့စားတဲ့အလူကျော်နဲ့မတူပဲကျွန်တော်တို့ကဒီအရာသာဆုံး flavor အမုံလေးတွေနဲ့ရောပြီးတော့ shake လုပ်ပြီးစားတာဖြစ်ပါတယ်ဂျေရီကော်နာရဲ့ original ကကျွန်တော်ဖိလစ်ပင်ကနေလာပါပေါ့နော်ကျွန်တော်တို့ကဒီအလူကျောင်းတွေကလည်းမြန်မာပြည်မှာရှိတဲ့စားသုံးသူတွေတော့ပေါ့နော်အရာသာရှိပြီး quality ကောင်းတဲ့product လေးတွေစားအောင်ကျွန်တော်တို့ကဒီ American တွေ import လုပ်ထားတဲ့အလူကျောင်းကြော်လေးတွေပေါ့နော်အလူကျောင်းကြော်မှာဆို cheese ကိုကြိုက်ဆုံးတယ်ကစားမင်းနိုင်ပြီးဝိုင်းလားဟာနိုင်ပြီဘာပေါ့လဲကစားမင်းအာလူကျောင်းကြောက်ပါအဲရတာလေးကတော်တော်စားလို့ကောင်းပါတယ်ဘာလို့အာလူကျောင်းကပူပူလေးဆိုတော့ပုံပြီးရတာရှိပါတယ ဘာကိုပိုရီတို့ခုနမှကျေးဇူးပါတယ်မြတ်ချက်နဲ့မရောက်နိုင်လူကြော်ပါဘူးဟုတ်ဒါတော့ကျွန်တော်လီလေးတဲ့ဆိုင်ဒီနေ့ဖွင့်ဝဲလေးပို့ကုန်နော်ဟုတ်ကျွန်တော်မီနူးလေးရှင်းပြပြပါမြတ်ဒီဘက်လေးမှလာကြည့်ပြပါမြတ်ဟုတ်ကျေးဇူးပါဘူးဟုတ်ကျွန်တော်ဒီမှာတော့အလူကြော်မီနူးလေးမှဆိုရင်တော့ဂျမ်ဘိုမေဂါဂေဂါအသေးတော်ဆိုပြီးရှင်တော့ကျွန်တော်ဂျမ်ဘိုတော့ flavor တမျိုးတုံးဆောင်လို့ရမြတ်အဲကျွန်တော်ဒီမေဂါလေးဆိုအရက်တာ2မျိုးတုံးဆောင်လို့ရမြတ်ဂေဂါနဲ့တဲတာဆိုအရက်တာ3မျိုးတုံးဆောင်လို့ရရပို့ကုန်နော်အဲဒီဟုတ်ပြီးရှင်ကျွန်တော်ဒီအရက်တာလေးတဲမှဆိုလို့ရှင်တော့ဒီ cheese barbecue ဆောက်ခင်းရောအချိုပေါ့ကုန်နော်အဲ chili barbecue လေးရကြောအရင်လည်းမချိုအရင်လည်းမဆုပ်ပုံမှန်ရတာလေးပဲမြတ်ဒီ heat နဲ့မှာကြောကျောင်းစီမှာ spicy ပေါ့ကောနော် heat ရောကျောင်းစီမှာအဆက်ဆုံးပဲမြတ်အဲပြီး spicy tomato လေးရတော့ tomato ရတာအောင်မှာတို့ချင်းဆက်ပုံစံလေးလို့ထားပြရမြတ်တုံရဲလေးရလို့အချင်းပဲလေးရောက်မယ်မြတ်ဟုတ်ကဲ့မြတ်ဟုတ်အဲဒီထဲမှာကိုကျတဲ့ flavor လေးနဲ့တုံးဆောင်လို့ရရမြတ်ဟုတ်အဲလူကျက်မြတ်ပြီးတော့ကျောင်းစီ chicken menu ထဲမှာဆိုလို့ကျွန်တော် chicken skin လေးရလို့စားမြတ်ရမြတ်ကျောင်း skin ဆိုတော့ကျောင်းစီ skin ကကြောတော့မှအစီမပါဘို့ကွာအစီမပါရဲ့ပုံမှာ skin တီးတဲ့မှာတို့ crispy ထောက်ကျွတ်ကျွတ်ပါလေးကြော်ထားပြရမြတ်အာကြော်ထားပြတော့ flavor မျိုးလေးနဲ့ကိုကျဲတဲ့ flavor မှာတော့မီတွဲဆောင်မေးရမှာမြတ်ဟုတ်အဲ့ဒါကိုပြီးအဆင်ပြေမှာချင်းကင်းမီတော့မှာအလူမီယူထဲမှာဆိုရင်တော့ကျွန်တော်ဒီဂေဂါတေဂါလေးရရှင်နော်အဒီပလေးမှာကျွန်တော်ဒီဆိုင်ပုံမလေးထဲမှာဆိုလို့ရှိရင်တော့ကျွန်တော်ဒီလက်ကီတော့အစီအစဉ်လေးရရှင်နော်ဒီဒီဂလီတော့ရဲမှာကျွန်တော်ရှင်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်ဂေပေါင်ချာတလောင်းနဲ့လေးပါမယ်ကျွန်တော်ဒီလက်ဆိုင်လေးပါမယ်နော်ဟုတ်ဒီကူပွန်ကလေးပါမယ်မြတ်အင်းကြီးလေးပါမယ်ပြီးတော့ဝါတာပူနော်ဘူးလေးပါမယ်မြတ်ဟုတ်ဒီချက်လေးဒါတော့ဒီဘဲကစားမှာဟိုဒီဂျမ်ဘူဖတ်တေးဆောက်ဝယ်လေးကတတဲ့ကစားဆိုလဲပေးလို့ရမြတ်ဟုတ်โอเคကျွန်တော်တို့ကpotato corner ဒီ sign တစ်လေးကတော့ကျွန်တော်လဲတန်းပေါ့เนาะပီလမ်းမနဲ့ဒီလဲတန်းလန်တောင်းနားလေးမှာဖွင့်လာတာဖြစ်ပါတယ် potato corner ရဲ့ original ကကျွန်တော်ဖိလစ်ပင်ကနေလာပါပေါ့เนาะဒီ sign ဆက်ဆက်ရင်းတီထောင်တာတော့1992ခုနှစ်ကပါခင်ဗျာအခုဆိုရင်တော့နှစ်ပေါင်း30ကျော်လောက်ရှိပေါ့เนาะဆိုတော့တကဘာလုံးမှာတော့ sign mount 1300ကျော်လောက်ရှိပါတယ်မြန်မာပြည်ရော2019ခုနှစ်ကအစပြီးဝင်ရောက်ခဲ့ပါတယ်အခုလောလောဆယ်တော့ကျွန်တော် sign ခွဲပေါင်း6 sign လောက်ရှိပေါ့เนาะနောက်ဆိုရင်လည်းကျွန်တော် monthly ဆိုချောင်မျိုးတွေမှာဖွင့်သွားဖို့တော့အစီအစဉ်ရှိပါခင်ဗျာဟုတ်ကဲ့အခုရန်ကုန်မှာပဲ6 sign လောက်သာဖြစ်ဟုတ်ကဲ့ခင်ဗျာကျွန်တော်ဒီ sign ကတော့6 sign ရှိပါတယ်ဟို delivery point တွေလည်းရှိပါတယ်ခင်ဗျာဟုတ်ကဲ့အခုလက်ရှိကတော့ကျွန်တော် junction square မှာရှိမယ် junction city မှာရှိရယ် city mall မှာရှိပါခင်ဗျာပြီး capital မှာရှိမယ်မြန်မာ plaza မှာရှိပါခင်ဗျာဒါကတော့လဲတန်းကတော့ကျွန်တော်6 sign ခွဲမြောက်ပေါ့နော်ဟုတ်ကဲ့ပါ delivery point ညာဟုတ်ကဲ့delivery point ကတော့ကျွန်တော်အခုလောဆယ်ကတော့ကျွန်တော် insane phone cam မှာရှိမယ် line မှာလည်းရှိမယ်ပြီးတော့ကျွန်တော်ပလဲကွန်ဒိုမှာလည်းရှိပါတယ်ခင်ဗျာဟုတ်ကဲ့ว่าตะไม้อ่ะนี่ฮะลาขึ้นเลยซะตีดุลาอ่ะเนี่ยฮะว่าแลนต้ายเนี่ยตุ่ยลุลาพี่ใจล่ะอูเจ้าจ้ะอ่ะใจบานี่ใจเลยอ่ะเจ้าอะลูกเจ้าเจ้ามาสอชีสโกใจซ้อมมั้ยอะลูกชีสมาครับฮะเดี๋ยวดีกว่าเวลามาล่ะอีเวลาใหญ่เวลามากะทําไมไหนพี่ไว้ล่ะฮะไหนไปมาป่าวเลยกันนะเนี่ยอะลูกเจ้าจะไปอะลูกจะมาย้ายซ้ําฮะยืดตัวมาเลยฮะยืดตัวมาဒါဘာမှမဟုတ်ဘူးဟုတ်ကဲ့မကြည့်ဒီနေရာတပွဲမကြည့်နေရာတပွဲဟုတ်ဟုတ်ပြီးတော့ဘယ်လိုဘာရိုက်နေတာလဲအရသာရောဘာပဲကျူရဲတုံရဲရဲ့ကျူရဲ
ဒီလိုကောနာပေါ့နော်ဟိုပုံမှန်ကျွန်တော်တို့စားသုံးနေကြအလူကျော်ရင်းနဲ့မတူပေါ့နော်ပုံမှန်ငယ်စီနဲ့စားရအလူကျော်နဲ့မတူပဲကျွန်တော်တို့ကဒီအရသာဆုံး flavor အမုံလေးတွေနဲ့ရောပြီးတော့ shake လုပ်ပြီးစားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီအလူကျောင်းတွေကလည်းကျွန်တော်တို့ဟိုမြန်မာပြည်မှာရှိတဲ့စားသုံးသူတွေဆိုပေါ့နော်အရသာရှိပြီး quality ကောင်းတဲ့product လေးတွေစားအောင်ကျွန်တော်တို့ကဒီ American တွေ import လုပ်ထားတဲ့အလူကျောင်းကျော်လေးတွေပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုကျွန်တော်ကဟိုအရသာအဆုံးလေးနဲ့ဟို shake ပြီးတော့သုံးဆောင်လို့ရပါတယ်ခင်ဗျာခုလောလောဆယ်ကတော့ကျွန်တော်ဆိုင်မှာတော့ဟို promotion လေးကတော့အပတ်စဉ်အမြဲပေါ့နော်မတူအောင်ကျွန်တော်ထားတာပေးပါတယ် customer တွေအတွက်လည်းအဆင်ပြေအောင်ပေါ့နော်ဟိုဒီ food panda နဲ့ delivery မှာလည်းဆိုရင်လည်းကျွန်တော် discount လေးလည်းရှိပါတယ်ခင်ဗျာဒီနေ့ကတော့ကျွန်တော်လာရောက်သုံးဆွဲတဲ့လူတွေကို3000တည်တဲ့အခါကျရင်ကျွန်တော်ဟို spinning wheel လေးလဲလို့ရပါတယ်အဲ့မှာကျွန်တော်ရေဘူးတို့ t-shirt တို့ voucher တွေလက်ဆောင်ပေးနေပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါကျွန်တော်ပဲကိုဖုံးပါခိုင်မျိုးနေရပါဗျာအဲသူကဒီကောင်ကဆိုတော့ဟိုဟာ cheese ပေါ့နော်အာ cheese အရသာလေးရယ်ပြီးပါလို့ဆိုလို့ရှိရင်အာ chili barbecue ကေပေါ့နော်နှစ်ခုပါဟုတ်သူ့ရဲ့ဟိုအာလူပါဟိုသူများရဲ့လိုအရန်ဟိုကျွတ်ပြီးတော့လေအဲတအားကြီးမာညာမျိုးလည်းမဟုတ်ဘူးအဲသူ့ရဲ့ဟိုအာလူရဲ့ပျော့ပျော့မှုပေါ့နော်ပျော့မှုကသူ့အနေထားအတိုင်းပဲရှိတယ်အဲ့ဒါကိုပိုသဘောကျတယ်ပြီးပါလို့ဆိုလို့ရှိရင်သူ့ရဲ့ဒီအပေါ် flavor အမှုပေါ့နော် flavor မဟုတ်ပါလေတုံတန်ဟိုပုံမှန်ဆိုလို့ရှိရင်အဲ့လိုအာမီယိုနီစ်တို့ဟိုအားလုံးနဲ့ပဲဆော့စ်တို့နဲ့ပဲတိုးစားကြရအောင်များရပါတော့ဒီမှာကျတော့သူက flavor တင်ပေးတာဒါ potato corner ရဲ့ထရိတ်ဘက်လို့ပြောလို့ရတယ်ပေါ့နော်အဲ့လိုလေးတော့ရှိရတယ်ခင်ဗျာပြီးတော့ဟိုနိုင်ငံကကဟာအစားအသောက်မျိုးကိုကျွန်တော်မြန်မာနိုင်ငံမှာလည်းလွယ်လွယ်ကူရနိုင်တယ်ဆိုတဲ့အတွက်ကြောင့်ဒီ potato corner မြန်မာကိုလည်းကျွန်တော်ကြာကျေးဇူးအများကြီးတင်ပြကောင်းတယ်လွယ်လွယ်ကူဝယ်စားလို့ရအောင်လည်းဒီဆိုင်ခွဲဖြန့်ပေးတယ်အာဆိုင်ခွဲလည်းနောက်တော့ဖြန့်နိုင်ပါသေးပေါ့နော်အဲ့လိုလေးဆန္ဒရှိပါကြလေးပြပြပြပါဘူးဒီလေအခုကြိုက်တဲ့အလူကြောင်းကျော်လည်းတစ်ထည်တည်းကြာတာဟုတ်တစ်ထည်တည်းကြာရဲ့ရှင့်ပြပြပါအောင်ဟုတ်ကဲ့ညီမကြာတော့ဟာဘာဘယ်ကျူးရသာကိုကြိုက်ရဲ့ရှင့်တော်တော်များများလေးဘာဘယ်ကျူးရသာပဲစားဖြစ်တယ်အရသာလေးကတော်တော်စားလို့ကောင်းပါတယ်ဘာလို့အလူကျော်ကပူပူလေးဆိုတော့ပုံပြီးရသာရှိပါတယ်ပြီးတော့စားလေးရဲ့ချိန်မှာသူ့ရဲ့အရသာကိုခံစားရဲ့အမုံလေးနဲ့ဖြူပြီးထားတာဆိုတော့ပုံပြီးရသာရှိပါတယ်ကြည့်နေရပြိတ္တတွေအလုံးကျွန်တော်တို့ဆိုင်မှာလည်းဟိုလာ try ကြည့်ပါကျွန်တော်တို့တခြားဟို product တွေရဲ့အမျိုးစုံရှိပါတယ်ခင်ဗျာကျွန်တော်တို့အာလူကျော်အပြင်ချက်ရီကွန်ကျော်တို့ချက်တောင်မန်ကျော်ချက်သားလုံးကျော်တို့အစုံရှိပါတယ်ဟိုကျွန်တော်တို့ဗောနော်ဒီလူလူမျိုးမျိုးဘာသာမျိုးကလေးရောလူကြီးပါစိုက်တဲ့ဒီဒါအာလူကျော်လေးဗောနော်ဆိုတော့အရင်အရသာကောင်းပါတယ်လာရောက်သုံးဆောင်ကြည့်ပါလို့ကျွန်တော်ဖိတ်ခေါ်ရပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ချိန်စစ်တင်ပါတယ်ခင်ဗျာ